အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီကျွတ်ကျွတ်ချန်နယ်လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်เนาะပရိသတ်ကြီးများအတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့မင်းသမီးပူဇော်ပြုခင်လိုက်လီဝင်ကြီးမိပါတယ်တောင်နေတဲ့ရေတောင်တီးသွားတယ်ဆိုတဲ့ရုံလေးနဲ့နိုင်ဝင်တို့ဗီဒီယိုအကြောင်းပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါပရိသတ်ကြီးတို့ရဲ့ကိုချစ်တဲ့တိရစ္ဆာန
ကိုနိုင်ငံမဲလေးတွေပေးခဲ့ပါသေးတယ်။မိသားစုရဲ့ပျော်စရာအချိန်လေးတွေကိုလိုက်လွင်ခဲ့တဲ့ပိုးချဖြူရဲ့ဗီဒီယိုကိုနိုင်ငံကဝန်ကြီးခဲ့ပြီးနောက်အိမ်ကကိုလေးတကောင်ရဲ့နာမည်ကသူ့ရဲ့အနုပညာနာမည်နဲ့တူနေတာကြောင့်ရေတောင်တီးတဲ့ဆိုပြီးဆန်းနောက်ခဲ့ပါသေးတယ်။ဗီဒီယိုလေးကိုနိုင်ငံကကြံတင်တဲ့အချိန်မှာတော့ရုံလေးကတငယ်ချင်းချင်းဝင်ရောက်ဆန်းနောက်ခဲ့တာကြောင့် အပြန်နဲ့စားနောက်နေတဲ့အချိန်မှာပဲပိုးချပြုခင်ကသူမတို့အိမ်အမယုံလေးဆိုတဲ့နာမည်နဲ့နောက်ထပ်ခွေးလေးတစ်ကောင်ရှိသေးကြောင်းဒီနာမည်လေးတွေကိုမိခင်ကိုယ်တိုင်ပေးတာဖြစ်ကြောင်းထပ်မံပြောဆိုလိုက်တဲ့အချိန်မှာတော့အားလုံးရှီမိုးခဲ့ကြပါတယ်ခွေးလေးရဲ့နာမည်က992ကြောင်းသူ့ရဲ့မျိုးဆက်လေးတွေကို912နဲ့92ဆိုပြီးပေးထားခဲ့တာပဲဖြစ်ပါတယ်နော်